ဖြစ်တာလဲဆိုတော့ကျွန်တော်ဒီရိုက်ကူးလေးတစ်ခုပေါ့နော်ဒီရှမ်းပြည်မှာရိုက်ကူးလေးတစ်ခုရိုက်ရင်းနဲ့မှရိုက်ကူးလေးလည်းပြီးပါတော့ကျွန်တော် trip သွားရပေါ့ trip သွားတော့အဲအင်းလေးကြံတော့အင်းလေးကိုသွားလဲပြစ်တာပေါ့နော်အင်းလေးကိုသွားလဲပြစ်တဲ့အခါမှာဒီပေါ့ကျွန်တော်ဘုတ်စီးရဘုတ်စီးသွားတဲ့အချိန်မှာသွားအဲ့မှာဘုံမောင်းနဲ့တမဘာပြောလဲအဲတစ်ချိန်ကြာရင်ပေါ့နော်အဲအင်းလေးကရည်နေဝါးဘာရညာပြောကြတာပေါ့အပြောကြတော့ဒီအင်းသားရင်းနဲ့လည်းလို့စကားပြောပြတယ်ဗျပြောပြတော့စဉ်းစားရပေါ့နော်အဲ့ဆိုရင်တော့ဒီရေတွေနဲ့ပြည့်နေတဲ့အချိန်မှာဒါအင်းလေးကိုရိုက်လိုက်လို့ရှိရင်ဒီ history ပေါ့ history တစ်ခုအတွက်လည်းကြံခဲ့မယ်ဟိုလှလာပပလေးပေါ့နော်အဲ့လိုမျိုးလေးလုပ်မယ်ဆိုပြီးစဉ်းစားမိပြီးတော့အဲ့ချိန်မှာဒီရန်ကုန်လေးပြရအောင်ကျွန်တော်ဒီပေါ့ဝတ္ထုတွေဟိုဖဲ့ရင်းနဲ့မှဆက်မပုံညာခင်ရဲ့ချစ်သူသားပန်းဝင်ဖြစ်ခဲ့နေဝတ္ထုလေးကိုဖဲ့မိပါတယ်ပေါ့အင်းအဲ့ဒါလေအင်းလေးဒေတာကိုဟိုဟိုအချောင်းရောက်တဲပြီးတော့နောက်ခံထားပြီးတော့ဒီရေးထားတဲ့ဝတ္ထုပြီးအဲ့ဒါလေးဖတ်ပြီးတော့အရင်ကြိုက်မိပါရယ်ပေါ့နော်အဲကြိုက်မိပါပြီးတော့စပြီးတော့ရိုက်ဖို့ plan လုပ်ပြပြီးပါတော့ဟုတ်ရှန်တို့အဲ့တော့ကတော့အသက်20ကျော်ဝန်းကျင်လေးပေါ့နော်ဒါ9နှစ်ရှိသွားပြီကိုကောင်းဖြစ်ခြင်းနဲ့အရာပြီးတော့ကိုကောင်းဒီထဲမှာပါဝင်ခြင်းနဲ့ guest တွေပြောတဲ့ခါမှာလေတကယ်ကိုပဲလိုက်ဖက်နေရဲ့မျက်လုံးနဲ့ပုံဖော်ကြည့်လိုက်တော့တကယ်ကိုလှပတယ်ဆိုတော့ကဲချကြတာပေါ့ဆိုပြီးတော့ပဲရွှန်းနေပြီးတော့အားလုံးအပူကတ်ရတော့ပါပေါ့ရှင်ဟုတ်ပထမဆုံးဒီ director ကိုကောင်းစံနဲ့မတ်ရွှန်းနဲ့ကျွန်တော်ကိုလာပြီးတော့ဒီအင်းလေးမှာရုပ်ရှင်သွားရိုက်မယ်ဆိုတဲ့အချိန်မှာကျွန်တော်ကတော်တော်လေးဟိုဝမ်းသာတယ်ကျွန်တော်ကတောင်ကြီးသားတယောက်ဖြစ်တယ်ဒါအင်းလေးဒေတာကကျွန်တော်အတွက်အင်မတန်ရင်ဒီကျောင်းဝင်တဲ့နေရာဖြစ်တယ်ဒီလေယူလေသိန်းတွေနဲ့ကျွန်တော်ပြောနိုင်တယ်အဲဒါပေမဲ့တကယ်တမ်းဝတ္ထုကိုဖတ်ရတဲ့အချိန်မှာကြတော့ဒီဒေတာအကန်ဖြစ်တဲ့ကျွန်တော်ကရန်ကုန်သားဖြစ်နေပြီးတော့ကြံတဲ့တရုတ်ဆောင်တွေအကုန်လုံးကသာလင်းအင်းသားဖြစ်နေတာအန်စားဖြစ်နေတာပေါ့နော်အဲဒါပေမဲ့ဒီဇက်ကဒီဇက်လန်းကိုလည်းကျွန်တော်နှစ်သက်တယ်ပြီးတော့ဒါအဲ့တော့ဆိုရင်ဒါ production ကလည်းအသစ်ပါ director ကလည်းအသစ် producer ကလည်းအသစ်ပါဒါပေမဲ့သူတို့ရိုက်ထားတဲ့ဟိုဒီအရှိမရိုက်ဖူးတဲ့ဟာတွေလည်းကျွန်တော်ဟိုပြရတယ်ကျွန်တော်ပြီးတော့တိုင်တိုင်ပင်ပင်နဲ့ဒီလိုညီလိုကိုလိုပဲပေါင်းသင်းကြရတယ်စကားတွေပြောကြရတယ်တိုင်ပင်ကြရတယ်ဒီလိုနဲ့ပဲရိုက်ဖြစ်ခဲ့တာပါဒီ9နှစ်အကြာမှာအခုပိတ်ကားပေါ်ရောက်လာတဲ့အချိန်မှာလည်းအင်မတန်ဟိုပြန်ပြီးတော့ကြိုက်နှစ်သက်ရတဲ့ရုပ်ရှင်တကားဖြစ်လာတဲ့အတွက်လည်း director ရော production ရောကျွန်တော်ကျေးဇူးတင်ပါတယ်ဒီ character မျိုးဟုတ်တကယ်မလုပ်ဘူးပါဘူးမလုပ်ဘူးဆိုတာအင်းစားလည်းဖြစ်နေတယ်နောက်တော့ကျွန်တော်ဒီကားကိုလာပြောတော့ကျွန်တော်တို့ရေကူးတွေပထမတော့ကျွန်တော်တို့ရဲ့ရေနစ်တဲ့အခန်းတွေရေကူးတဲ့အခန်းတွေအများကြီးပဲပါတယ်ကျွန်တော်ရေကူးတွေသင်ရတယ်လှေလော်တွေသင်ရတယ်ပေါ့နော်အင်းသားစကားတွေကိုလည်းကြိုပြီးပေးတယ်ကျွန်တော်တို့လေဒီထဲမှာပြောရတဲ့ဟာတွေပေါ့နော်ကြိုပြီးပေးတယ်ကျွန်တော်တို့လေယူလေသိန်းကိုအတက်နိုင်ဆုံးပေါ့နော်အတက်နိုင်ဆုံးကိုယ့်ဘက်ကအကောင်းဆုံးဖြစ်အောင်သူကကြိုတင်ပြီးလေ့ကျင့်နိုင်အောင်လို့ဆိုပြီးတော့ပေးတယ်ကျွန်တော်လည်းလေ့ကျင့်တယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော်ဒီလို character မျိုးပေါ့နော်တော့အကူပေါ့အရန်ကိုဒေါသကြီးတော့ညမကိုချစ်တော့အကူတယောက်အနေနဲ့တခါမှအဲ့လိုတရားမဆောင်ဘူးပေါ့ဒါပထမဆုံးအချိန်မှာကိုလည်းအမှန်တိုင်းပြောရရင်တော့ဒီဝတ္ထုကိုလည်းစကားတိုင်းကြိုက်တာလည်းပါတယ်ဆိုတော့ပြီးတော့ကိကအဲ့လိုဟိုကိုသားကြီးနဲ့စကားပြောကြည့်တဲ့အချိန်မှာသူအရန်ကိုဒီကားကိုအရန်စိတ်အားထက်သန်တယ်အာယုံလဲယုံကြည်ပါတယ်လူငယ်လဲဖြစ်တယ်ဆိုတော့လေအာရိုက်တဲ့အချိန်မှာလဲအခက်ခဲလေးတွေကတော့ရှိခဲ့တယ်ဟိုအမှန်တမ်းပြောရင်ရေပေါ်မှာရိုက်တာကုန်းပေါ်မှာရိုက်တာထက်ပိုခက်တယ်တော်တော်ခက်တယ်အတန်နေရအစဟိုဘလူးခေါမလဲနောက်ကလေတွေလေတွေဖြတ်သွားတဲ့ခါကျရင်အတန်နေပါတယ်အဲကြရင်အစအဆုံးပြန်ရရတယ်မုကไอเดียย่าနေပြီအမှုကရနေပြီအမအတန်ပါလို့ဆိုပြီးပြန်ပြီးခက်ခက်ခက်ဆိုပြီးရရတယ်ဆိုတော့ကစတော့ကိုသိရမလားဟိုအဲ့ဒါတော်တော်ဟိုကြာွားတယ်အဲ့လိုရိုက်တာတွေကလीအစတော့ပင်မန်းနေပေါ့နော်အမနဲ့ဆိုလဲ3နာရီလောက်ထိရိုက်ရတယ်ပြီးရင်အစောကြီးထရတယ်ထပြီးတော့နေထွက်တဲ့အချိန်ကိုရိုက်ချင်တယ်ပေါ့ဆိုတော့အစောကြီးရေမိတ်ကပ်အမဲတွေထလင်းပြီးတော့ဆောင်းတယ်ပြီးတော့နေရမထွက်ဘူးနောက်ပြီးမိုးရွာတယ်ဆိုတော့အဲ့လိုနဲ့ပဲကွာညာလေးရှင်ကတော်တော်ပင်ပန်းခဲ့တယ်ပေါ့နော်ပြောရဆိုညာလေးရှင်ဖြစ်ဖို့ကလည်းတော်တော်ကိုအဲ့လိုပေါ့နော်အာအကြာကြီးပဲစူးစမ်းပြီးတော့စိတ်ရှည်ခဲ့ရတယ်တော်တော်စိတ်ရှည်ခဲ့ရတယ်ပေါ့နော်ဆိုတော့ပြောချင်တာတော့ကိုကောင်းဆန်ကိုဒီကားအခုယုံတင်ကန်ကြီးကြည့်တော့မှာပဲအော်ပင်မန်းရတာမောပြေတယ်ပေါ့အဲ့လိုတော့ခံစားမိတယ်ပင်မန်းကဂျိုနှက်ခဲ့တယ်ပေါ့နော်ကြည်လဲကိကကိစကားကိုဒီနေ့ကြည့်ရတဲ့အချိန်မှာတေယုတ်ဆောင်တယောက်အနေနဲ့ကြည့်ခဲ့တာမဟုတ်ပါဘူးပရိသတ်တယောက်အနေနဲ့ကြည့်တာပေါ့နော်ဆိုတော့တကားလုံးခြုံကြည့်ရရင်တော့ဂျင်းနှမှုရပါတယ်။ညာလေးရှင်ဟုတ်လား။
ပရိသတ်တွေဝယ်မိကြည့်လိုက်အောင်ခေကပရိသတ်တွေအခုလာကြည့်မဲ့သူတွေရဲ့ feedback ကိုပဲကြားချင်တယ်သိချင်တယ်ပေါ့နော်ကျွန်တော်ကဟိုမတ်ရွံပုံးဆက်ပြီးတော့ဒီဇာကားရိုက်ဖို့အတွက်ကမ်းလှမ်းနေရတကားလုံးကရေထဲမှာပဲဆိုတော့ကျွန်တော်နည်းနည်းတော့အဲနည်းနည်းဝေသွားရဖြစ်ပေါ့ဘာလို့ဆိုတော့ကျွန်တော်ငယ်ငယ်တုန်းကရေနေဘူးတာပေါ့ရေနေဘူးတဲ့နောက်ရုပ်ချင်ရလို့ချင်းအရင်နဲ့တခံပါလာဆိုမရိုက်တော့အရေထဲသွားမယ်ဟာမျိုးဆိုအဲ့ဒီစိုက်ကိုရက်ဝင်တယ်ပေါ့ဒါမဲ့အဆင်ပြေပါတယ်ဘာလို့ဆိုရန်ကုန်မာတွေကဒီလှေလောတဲ့ဟာတွေဘာတွေမှန်းတယ်ပြောလို့ဘက်ကဟိုကြိုပြီးတော့ဒီကောက်ကိုင်းမှာနော်အဲဒါအသင်ပြေနောက်ရေကူးဟာတွေတင်တယ်နောက်အင်းနဲ့ရောက်တော့လဲအဲရေတော့မကူးတတ်တယ်ဘူးဒါမဲ့လေလော်တော့အဲ့တရွာလုံးနှံ့နေပြီအကောင်လုံးဟိုအိမ်ဝင်ဒီအိမ်ဝင်လေတစင်းနဲ့ပတ်နေတာအမအသားကြီးလည်းမဲကွတ်တီဖြစ်သွားတာအဲ့လိုနောက်အင်းစကားကလည်းဇန်ညုံးရဲ့အတိုင်းပဲအဲအရွာရဲ့လူတွေနဲ့နောက်ဟိုဆက်လီသမားကြီးရှိတယ်လေကျွန်တော်ကရွေးဝေးအဖွဲ့မှာခေါ်ထားတယ်အဲ့လူတွေနဲ့အဲနည်းတော့ပြောကြည့်တယ်ဒီစကားကြီးဇန်ညုံးရဲ့စကားကြီးတော့ပြောကြည့်တယ်အဲသူကပြန်ပြောတယ်စာပြီးတော့လားအဲမဒါတော့မဟုတ်သေးဘူးနည်းနည်းလေးပြောင်းဖြစ်လိုက်ပြောလိုက်အစီတာတို့တိတာတို့အဲအဲ့အဲ့အဲ့ဒါမျိုးကြီးပြီးအောင်တော့တော်တော်ကျိုးကျိုးစားစားလုပ်ခဲ့ရပါတယ်အခက်အခဲကတော့ဒီ character ပြင်ဆင်မှုဘိုင်းနေပေါ့နော်ဒီသေဥဆောင်မှုဘိုင်းနေကတော့ယုံကြည်ရဲပေါ့နော်အစိုးရယုံကြည်ရဲဆိုတော့ဒီ character နေမွန်ဆိုလဲနေမွန်ပေါ့နော် character ကိုဆိုင်တို့ကအကုန်လုံးကဟို character ဝင်ပြီးသားလူတွေရွေထားတယ်ပြီးတော့နောက်တစ်ခုကတကယ်အခက်အခဲကတော့ရေးပေါ်မှာဘယ်လိုရိုက်မလဲဆိုတာပေါ့အဲ့ရတော့တော်တော်အခက်အခဲရှိဘာကြောင့်လဲဆိုတော့ရှေ့မှာလဲတော်တော်ဟိုပေါ့နော်အင်းဒီကရိုက်လို့ရှိရင်သူကရေးထဲမှာဖြစ်တော့ရိုက်ရတာအရန်ခဲ့တယ်ဗျအဲ့တော့ဘလူးရိုက်မလဲပေါ့တော့ဘလူးတက်ကနစ်နဲ့သုံးမလဲ။အော်လေလော်တဲ့ဟာဆိုရင်လေဆိုတာကလေကျွန်တော်နင်းနေလေးပဲလေ။ရေပြင်းနဲ့ကန့်နေရောအဲ့ဒါကို eye level ကြောင့်ဘလူးရိုက်မလဲ။ဒါ risk ကရမ်းများတယ်။အဲ့ဒါပါပဲ။အဓိကတော့ဒီရေထဲမှာရိုက်ရတယ်။ပြီးတော့ weather ကကျွန်တော်တို့ကဒီဒီအခုရွေးထားတဲ့ weather ကဟာမှမိုးရသည်ပေါ့နော်။မိုးကိုလာပိုင်းရွေးထားတော့မိုးကြွားတယ်။အဲ့တော့မိုးရွာတော့အခက်အခဲရှိတယ်ဗျဟိုမိုးဆောင်ပြီးရိုက်ရတာတွေဘာတွေပေါ့နော်ဟုတ်အကုန်ပါပဲဗျဟုတ်ချစ်သူသားပန်းတွင်ဖြစ်ခဲ့ရင်ရုပ်ရှင်ဇာတ်ကားကြီးမှာဟိုပေါ့နော်ဒီရုပ်ရှင်ဇာတ်ကားဖြစ်မြောက်ဖို့အတွက်ကျွန်တော်အများကြီးအချိန်တွေယူခဲ့ရတယ်အခက်အခဲတွေလည်းအများကြီးရှိခဲ့တယ်တူးတယောက်ချင်းစီပေါ့နော်ကျွန်တော်အများကြီးနဲ့ဝိုင်းဖွဲ့ပြီးတော့စူးစမ်းထားတယ်အကောင်းဆုံးစူးစမ်းထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုပရိသတ်တွေကိုပေါ့နော်ဒီချစ်သူသားပန်းတွင်ဖြစ်ခဲ့ရင်ပရိသတ်တွေကိုလာရောက်ပြီးတော့အ ਨੇ ဆုံးကြီးစုပေးစေချင်ပါတယ်ကြီးစုရတဲ့ခါမှာဆိုရင်တော့ရွှေတို့ဘလောက်တောင်စူးစမ်းထားလဲရွှေတို့ဆိုပေါ့နော်ဒီချစ်သူသားပန်းတွင်ဒင်းတစ်ခုလုံးကဘလောက်တောင်စူးစမ်းထားလဲဆိုတာကိုရွှေမျက်ဝါးထင်ထင်မြင်တွေ့နိုင်ပါပါဒီအတွက်တစ်ခေါက်လောက်တော့အ ਨੇ ဆုံးလာရောက်ပြီးတော့ကြီးစုပေးပါလို့အခုဒီတပတ်တောက်ကြနေပေါ့နော်အခုလာမယ့်တောက်ကြနေ February 2ရက်နေ့ကျရင်တင်ပါပြီရှင်ရွှေတို့ပရိသတ်တွေရဲ့အသုံးသက်ချက်တွေဝေဖန်အကြံပြုချက်တွေကိုရွှေတို့စောင့်ကြိုနေပါတယ်ရှင်ကျေးဇူးအများကြီးလည်းတင်ပါတယ်ရှင်ဟုတ်ကျွန်တော်တော်တော်လေးဟိုဟိုရွေးချယ်ဖြစ်ပါတယ်ရွေးချယ်ဖြစ်တယ်ဆိုတာလဲကျွန်တော်ကောင်းကျင်လို့အကောင်းဆုံးကိုဟိုဟိုမျော်လင့်မျော်လင့်တာပါဒီပိတ်ကားပေါ်ရောက်လာတဲ့အချိန်မှာကျွန်တော်ဆန်းဆန်းခန်းလိုက်ကားဆိုပြီးတော့ရုပ်ရှင်ကြည့်ရတဲ့အချိန်မှာပရိသတ်တွေအတွက်အကောင်းဆုံး production quality တွေကျွန်တော်ရကျင်တယ်အဲဒီအချိန်မှာဒီ Taurus VR လာပြီးတော့ပြောတဲ့အချိန်မှာဒီသူတို့ရဲ့ presentation ကိုကျွန်တော်ယုံကြည်တယ်အာဒါပေမဲ့နောက်ဆုံးဒီ production quality ကိုယုံကြည်ပေမဲ့လည်းဘလောက်အနုပညာမြောက်တဲ့ကားထွက်လာမလဲဆိုတာကတော့ကျွန်တော်တို့စမ်းကြည့်မှာပဲသိမယ်ဒါပေမဲ့ဒါစွန့်စားရမယ့်အရာပဲဒါဟိုပြီးတော့ဟိုဒါကျွန်တော်လူငယ်တွေနဲ့လည်းလက်တွဲပြီးတော့အလုပ်လုပ်ချင်တယ်ဒီအတွက်ကျွန်တော်တို့ဟိုလက်တွဲဖြစ်ခဲ့တာပါဒီအချိန်မှာတော့ကျွန်တော်စွန့်စားဂျိုးနဲ့တယ်လို့ကျွန်တော်ဟို 100% ပြောနိုင်ပါတယ်ဒီကားကိုကြည့်ပြီးတဲ့အချိန်မှာလေကြိုက်တာရရမ်းများတယ်ရိုက်ချက်တွေရောပြီးတော့ဇာတ်ကားရဲ့အဲ့လို plot လေးတွေချိန်ထားတာတွေရော presentation ရောဟောဆိုအဲ့လိုကောင်လေးရကောင်မလေးကိုကြည့်လိုက်တဲ့အချိန်မှာတခြားအများကြီးပါတယ်ကောင်မလေးကြီးဘေးမှာအများကြီးပါပြီမယ်ကောင်မလေးတယောက်တည်းကိုပဲမြင်နေဆိုတဲ့ဟာလေးကိုလေဟိုကိုသားကြီးရိုက်ထားတဲ့ရိုက်ချက်လေးတွေတင်ပြပုံလေးရန်ကောင်းနေပေါ့နော်ပြီးတော့ညဘက်ကိုအလင်းမောင်ကြီးရိုက်ထားတာမှာအရန်ပညာသားပါတယ် DOP ကတော့ share ပဲပြီးတော့အဲ့လိုဟိုပေါ့ခုနပြောလို့ပေါ့အချက် romance ကိုလည်းအဲ့လိုကစ်ထနာပေါ့နော်အာ romance ရိုက်ရတာအရန်ခတ်တယ်လို့ထင်တယ် driver ဘိုင်းကရောလေဆိုတော့တကယ်ကိုညိမ့်ညိမ့်လေးခံစားရတယ်အာကစ်ခုနကလည်းပြောပါတယ်ကစ်ဇက်ကားကိုကစ်ဟိုတယောက်ဆောင်တယောက်အနေနဲ့ကြည်တာမဟုတ်ဘူးပေါ့နော်
ပွဲကြီးပြိတ္တနေနဲ့ကြည့်တယ်တဘောကြည့်တော့အရန်အဲ့လိုလေခန်းစားတာနွွေးလေးနဲ့ညင်ညင်လေးဖြစ်တယ်အဲ့ဒီကြားမှာမပြင်းရအောင်လို့ဒီအကူနှစ်ယောက်ကလည်းအရန်ကိုပန့်ပိုးပြီးတော့လေသူတို့မပိုင်အကူနှစ်ယောက်မပိုင်လေရီရမှာမဟုတ်ဆိုပြင်းမပြင်းရအောင်ပေါ့နော်စကားလေအာဟုတ်ကဲ့ကျွန်တော်တို့အပွဲသားတွေအားလုံးဒီပေါ့နော်စူးစမ်းပန်းစားအကုန်လုံးအထုတ်ပြီးတော့ရှိထားတဲ့ကာကွန်ကားတွေဖြစ်
ဟိုပေါ့နော်အဒီဒီရုပ်ရှင်ကြီးဖျက်မြောက်ဖို့အတွက်ကျွန်တော်အများကြီးအချိန်နေယူခဲ့ရတယ်အခက်အခဲကြီးလည်းအများကြီးရှိခဲ့တယ်တူတူယောက်ချင်းစီပေါ့နော်ကျွန်တော်တို့အများကြီးနဲ့ဝိုင်းဖွဲ့ပြီးတော့စူးစမ်းထားတယ်အကောင်းဆုံးစူးစမ်းထားတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုပရိသတ်တွေကိုပေါ့နော်ဒီချစ်သူသာပန်းတွင်ဖြစ်ခဲ့ရင်ပရိသတ်တွေကိုလာရောက်ပြီးတော့အနည်းဆုံးကြည့်ရှုပေးစေချင်ပါတယ်ကြည့်ရှုရတဲ့ခါမှာဆိုရင်တော့ရွှေနှုတ်ဘလောက်တောင်စူးစမ်းထားလဲရွှေနှုတ်ဆိုပေါ့နော်ဒီချစ်သူသာပန်းတွင်ဒင်းတစ်ခုလုံးကဘလောက်တောင်စူးစမ်းထားလဲဆိုတာကိုရွှေန်မြဝါထင်ထင်မြင်တွေ့နိုင်ပါပါဒီတော့တစ်ခေါက်လောက်တော့အနည်းဆုံးလာရောက်ပြီးတော့ကြည့်ရှုပေးပါလို့အခုဒီတပတ်တောက်ကြနေပေါ့နော်အခုလာမယ့်တောက်ကြနေ February 2ရက်နေ့ကျရင်တင်ပါပြီရှင်ရွှေနှုတ်ပရိသတ်တွေရဲ့အသုံးသက်ချက်တွေဝေဖန်အကြံပြုချက်တွေကိုရွှေနှုတ်စောင့်ကြိုနေပါတယ်ရှင်ကျေးဇူးအများကြီးလည်းတင်ပါတယ်ရှင်ဟုတ်ဒီရုပ်ရှင်ဇာတ်ကားကကျွန်တော်ပရိသတ်တယောက်အနေနဲ့ပြောမယ်ဆိုရင်လည်းကျွန်တော်ကိုယ်တိုင်ကိုအင်မတန်နှစ်နှစ်လိုလိုနဲ့ကြည်ကျင်တဲ့တစ်ဆိုင်မဲ့မဲ့နဲ့ကြည်ကျင်တဲ့အချစ်ကားကောင်းလေးတကားဖြစ်ပါတယ်အာဒါအဲ့လိုမျိုးကျွန်တော်အာမခံပေးနိုင်ပါတယ်ပြီးတော့ဒီအယုတ်အတန်အရေးအသွေးအကောင်းဆုံးဖြစ်အောင်လေဒီ production ကစူးစမ်းထားတာစူးစမ်းထားပါတယ်လို့လည်းကျွန်တော်အာမခံပေးနိုင်ပါတယ်အနုပညာအရေးသွေးအဖြစ်လဲဒီသရုပ်ဆောင်နေရနေပြီးတော့အကောင်းဆုံးစူးစမ်းထားပါတယ်လို့လည်းကျွန်တော်ပြောချင်ပါတယ်ပရိသတ်များလာရောက်ကြည့်ရှုပါခင်ဗျာကဲဟိုကောင်းတဲ့ကားတကားကိုဟိုကြည့်လိုက်ရတကယ်ဟိုတကယ်ဟိုချင်တတ်ပါတယ်ကျေးဇူးတင်တယ်အားလုံး production ရောအကုန်လုံးပေါ့နော်စံဆိုင်တို့ရောအကုန်လုံးပါဝင်တဲ့ actor တွေကိတောအကုန်လုံးတကယ်ကိုကျေးဇူးတင်တယ်ဒီလိုကားလေးမှာပါခွင့်ရတယ်တကယ်ကိုကျွန်တော်ဝမ်းသာတယ်ဒီလိုကားမျိုးကိုကြည့်ရလဲအယံဝမ်းသာတယ်ပရိသတ်တွေအားလုံးကိုလည်းကျွန်တော်ကြည့်စီချင်ပါတယ်လာကြည့်ကြပါတကယ်ကျွန်တော်တို့ဘလောက်စူးစမ်းထားလဲဆိုတာတကယ်ပြောစရာမလိုအောင်ပရိသတ်တွေခန်းစားမှာပါအားလုံးလာကြည့်ဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ဒီလိုကားထပ်ပြီးတော့ရပါမလားနောက်တကားထပ်ဖြစ်ဖို့နောက်တကားထပ်ပြီးတော့ဒီလိုဇာတ်ကားမျိုးထပ်ရိုက်နိုင်ပါမလားဆိုတာမှတွေးမိတယ်ပေါ့နော်ဆိုတော့ဒါကတော့လုံးဝကြည့်ရတော့ဂျင်းနဲ့ဆေးရမယ်ဇာတ်ကားပဲမယုံရင်ជីជីမယုံရင်ជីជីပြောနိုင်တာတခုကတော့ဂျင်းနဲ့ဆေးရမယ်အဲ့တော့ကြည်ပေးပါជីជីပါအကုန်လုံးလည်းဝေဖန်ပါအားပေးပါလို့ပြောချင်ပါတယ်ရုပ်ရှင်ချစ်လို့ရုပ်ရှင်ကိုလာပြီးတော့ជីကြမယ်ပြိတ္တအနေနဲ့လည်းရုပ်ရှင်တွေကပြန်ထွက်သွားလို့ရှင်ဒီဇာတ်ကားကိုငါတို့အချိန်ပေးပြီးလာကြည့်ရတာတံမာလားဆိုတော့အဒီတခုနဲ့ပြန်ထွက်သွားမယ်ဆိုတော့အာမခံပါတယ်ကျေးဇူးအများကြီးတင်ပါတော့